Tijaya. Tijaya. Asumaya. Asumaya. Ananda Bhada. Ananda Bhada. ရှူရှာနေတဲ့အာနာပါနရှူလိုက်တဲ့ဝင်လေမင်းရဲ့နာသီးဝထိမှုလေးအဲ့ဒီထိမှုလေးကိုကာယသတိပဋ္ဌာန်လေးထားပြီးတော့ရှူသွင်းတဲ့တစ်ချက်ထိမှုလေးတွေတလက်ဆက်ထိမှုလေးတွေထိမှုလေးပြောင်းနေတဲ့သဘောထိလေးပြောင်းနေထိလေးပြောင်းပြီးတော့ထိလေးအဲ့ဒီပြောင်းနေတဲ့သဘောလေးကိုဝေဒနာဝေဒနာလို့သိသိချာချာကြကြနာနာဒီတလေးပါပေါင်းစုထားတဲ့တန်တန်ယုတ်ကြီးအပေါ်မှာကာယတတိဝေဒနာတတိအဲဒီဝေဒနာဝေဒနာပေါ်မှာစိတ်လေးစိုက်ပြီးတော့စိတ်တတိဝါယောတလေးထိတယ်ပြောင်းနေအဲဒီပြောင်းနေတဲ့ဘောလေးဟာဓမ္မတတိအဲဒီတော့တို့သူတော်ကောင်းတို့တတိရှူလိမ့်လို့ထိမှုလေးပြောင်းတဲ့ဘောကိုဝိဒနာနုရှုမှတ်လိုက်တာနဲ့ထိမှုဟာကာယတတိဖြစ်တယ်ထိတယ်ပြောင်းတဲ့သဘောလေးတတိလေးပဲအဲဒီပြောင်းတဲ့သဘောလေးတတိလေးကိုဝိဒနာထိတာကာယတတိအဲဒီထိပြောင်းတဲ့တတိလေးကိုဝိဒနာဝိဒနာတတိအဲဒီဝိဒနာဝိဒနာဝိဒနာနဲ့ရှုမှတ်နေတဲ့ဝိဒနာပညာရာယုံညုတ်တည်နေတာစိတ်ဓာတ်တည်းအဲဒီဝါယောတိတိမှုပြောင်းနေပြောင်းနေတဲ့တတိလေးဟာအဲဒီတိလေးပြောင်းသွားလဲနောက်တတိတိလေးပြောင်းသွားလဲအဲဒီပြောင်းနေတဲ့တတိလေးဟာဓမ္မတတိဆိုတော့ဘုရားရှင်ဘုရောမြတ်ကြီးကတတ်ပြီးသင်္ခါရဓမ္မအဲဒီဓမ္မမေအလုံးဟာအနတ္တပဲအနတ္တပဲသဗ္ဗေအလုံးစုံသောယုံနာဓမ္မသင်္ခါရသဘောတရားတွေဟာသူ့သဘောသူဟ
ောက်ပြန်ပြောင်းနေတာအဲ့ဒီပြောင်းနေခြင်းကအနတ္တအဆုံးမြတ်ကိုမပါဘူးအချင်းချင်းအဲ့တော့ဒီဝေဒနာလို့တလုံးတည်တည်ချာချာမှတ်လိုက်တဲ့အချိန်မှာဘာယတိဝေနတိစိတ်တတိကမတတိသတိပဋ္ဌာန်တရားဤပါဆုံးမြည်နေပါလေဒီအဲ့ဒီလိုပဲဆိုဘုရားရှင်ဘုရားမြတ်ကြီးကရုပ်ဝေဒနာပညာသင်္ခါရဝိညာဉ်အဲ့ဒီခန္ဓာ၅ပါးအပေါ်မှာမြတ်စွာဘုရားရှင်ကခန္ဓာ၃ပါးလေးလို့ဆိုခဲ့တာမဟုတ်ဘူးနော်ခန္ဓာ၅ပါးအပေါ်မှာကွာကာယတတိဝေဒနာတတိစိတ်တတိဓမ္မတတိအဲ့ဒီသတိပဋ္ဌာန်တရား၄ပါးပြည့်စုံအောင်ရှုနိုင်မှတ်နိုင်ရမယ်ဟောအဲ့ဒီတော့ဝေဒနာဆိုတဲ့တလုံးအပေါ်မှာသတိပဋ္ဌာန်တရား၄ပါးပြည့်စုံတယ်ဟောဘုခန္ဓာ၅ပါးပြည့်စုံပြီဟာနားလည်အောင်ပြောပြမယ်အဲ့ဒီတော့ခန္ဓာ၅ပါးဆိုတဲ့နေရာမှာညစွာဘုရားရှင်ကဘုပ္ပခန္ဓာအဲ့ဒီဘုပ္ပခန္ဓာဟာပထဝီယုတ်ဒီဇောယုတ်ဘာဝယုတ်ဝါယုတ်အာဟိတမီပါအဲ့ဒီတလေးပါပေါင်းစုထားတဲ့ဒီတန်တန်ကြီးဟာဘုရားရှင်ဟောအဲ့ဒီတော့ဝေဒနာအခုဝေဒနာလို့ဘုံဘုံမှာပညာပြည့်ရရှုမှတ်ခိုင်းတာအဲ့ဒီဝေဒနာခန္ဓာဟောနောက်တခါပညာဟောထိတာမျိုးထိတယ်လို့အတိမပြီးခံနေသူ့ရဲ့တတ္တိကိုဝေဒနာဆိုပြီးတော့ပညာပြီးတာအဲ့တော့ထိတဲ့အင်းတဲ့ပူရဲ့ဆိုတဲ့ပညာမပြီးတော့ဘူးနော်ဝေဒနာလို့ပြောတာအဲ့တော့ဝေဒနာပညာသင်္ခါရတဲ့သူ့တော်သူပေါက်ပြန်ပြောင်းလဲနေတဲ့တဘောဒီဝါယောနာမိဝထိကြီးထိကြီးပြောင်းနေတာသူ့တော်သူပြောင်းနေတာမထင်ရှားဘူးလားအဲ့ဒါသင်္ခါရပဲဟိုနောက်တကဝိညာဉ်နဲ့ဝိညာဉ်ဆိုတဲ့အခါကျတော့အဲ့ဒီပြောင်းလဲတဲ့သဘောလေးကိုဝေဒနာဆိုပြီးတော့ဒီဝေဒနာလေးခံစားပြီးတော့သိလိုက်တာအတိအမှတ်ပြုလိုက်တာဝေဒနာလို့မှတ်သိရင်ဝေဒနာခံစားပြီးသိအဲ့ဒီသိလိုက်တာလေးဟာကိုယ်ဉာဏ်အဲ့တော့ဒုတိယကောင်းလို့ဘုံဘုံအခုအာနာပါနထိမှုကာယတတိထားပြီးတော့ပြောင်းတဲ့တတိလေးကိုဝေဒနာဝေဒနာဖတ်တော့လဲဒီလိုဝေဒနာဝေဒနာဆိုတော့ရူပခန္ဓာဆိုတဲ့ဓာတ်၄ပါးပထဝီတိသောအာဘောဝါယောထိရှုရှိုက်နေတဲ့ထိမှုလေးမှာထိတာလေးကိုထင်ထင်ရှားရှားသိလိုက်တာဒီဒါပထဝီဓာတ်အဲ့ဒီတိမှုလေးကအေးကနေဆိုရင်ဒီဇောတံဟောဒီဝါယောလေးဟာသူ့အလိုတွန်းကန်လှောက်ရှားနေတာဝါယောတံဟောအဲ့ဒီဝါယောတံမှာအေးမှုလိုရင်းမှုအဲ့ဒီသဘောလေးပါလာတာဒီဖွဲ့စည်းထားတဲ့အာဘောတံဓာတ်ရုပ်လေးပါအဲ့ဒီဝါယောတံမှာပြည့်ပြည့်စုံစုံပါနေအရာလူပန်းနေဟုတ်တကားဒီခန္ဓာ၅ပါးမှာပဲဘယ်နေရာမှာကာယတတိထားနိုင်လဲ။ဟောကာယတတိနေရာရှုမှုရှာမှုဆိုတဲ့အာနာပါနဝင်တဖွတ်တတိမှာထားတယ်။ဟောမြတ်စွာဘုရားရှင်ကဓဝရ၆ပေါက်ရှိတယ်ကွာတဲ့။မျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ရဲ့စိတ်အဲ့တော့မျက်စိကွာဟောနားပေါက်ကွာအစပ်ပေါက်ကွာကိုယ်ပေါက်ကွာစိတ်ပေါက်ကွာအဲ့ဒီငါးပေါက်ကိုပိတ်ထားတယ်ဒီဝင်တက်ထွက်တက်နာပြီးဝဝင်ပြီးထွက်လေပြီးမှာကာယတတိထားတယ်အဲ့တော့အဲ့ဒီကာယတတိထားဆိုတဲ့ဝင်တက်ထွက်တက်လေးဘလောက်ထူးခြားတယ်ဆိုလို့ရှိရင်ဘုသူတော်ကောင်းတို့အမိဝမ်းတွင်းကနေလောကကြီးထဲကိုကျွတ်လွန်လွတ်ရောက်လာပြီဆိုတာနဲ့ဟောရှစ်မူယူပြီးတော့ရှူရှိုက်တယ်။ဒီအဲ့ဒီအနေစပြီးတော့ရှူရှိုက်တဲ့အာနာပါနာကံကုံလို့ပေမင်းလက်တွင်ဝတ်ကွက်ပြီးဆင်းရမှာရက်သွားတာ
ပျက်စီးသွားတာ။ဒါတဲ့ကာလမှာတန်ငါးရက်၆၀ခွန်ဆယ်ရှိတဲ့ကုသစာတရားပြနေတော်လဲပဲဒီဝင်တတ်ထွက်တတ်လေသူ့တဘောနဲ့သူရက်သွားတယ်ဆိုတာမရှိဘူး။သူ့တဘောသူရက်တယ်ဆိုတာမရှိဘူး။ကိုကလာအနံမကောင်းလို့အောင့်နဲ့ပြီးလိုက်တာပဲရှိတာ။သူ့တဘောသူမရက်ဘူး။အကယ်၍ညောသွားတယ်ဗျာ။ဒီပါပြန်လာတဲ့လူတွေပြန်မဟုတ်ပါဘူးရှုံ့ရှိုက်နေတဲ့အာနာပါနာဝင်သက်ထပ်တက်လေရအင်မတန်ငင်သာလွန်းလို့ရောဂတ္တရုပ်ဝါဒမသိနိုင်တာသူကတော့ရှုံ့ရှိုက်နေတာဟောအကယ်၍များအဲ့ဒီရှုံ့ရှိုက်မှုဒီဝင်မှုထွက်မှုရှုံ့မှုရှိုက်မှုတွေအာနာပါနာရပ်သွားမယ်ဆိုရင်ပြည်ပြီအဲ့ဒါဘဝတခုဆုံးတော့ဒါကြောင့်ဒီအာနာပါနတတိမြတ်စွာဘုရားရှင်ဒါညွန်ပြတတ်ပြီးဆုံးမခဲ့တာဒီဘလောက်တောင်အင်မတန်အကျိုးချတယ်အတူတူတော့ကောင်းလို့တတိထားပြီးတော့ကြည့်တယ်ဒါကြတော့ဒီဘာသာ6ပေါက်မှာအဲ့ဒီအာနာပါနဖတ်တတ်ဝင်တယ်လေးကိုမြတ်စွာဘုရားရှင်ကဒီဝိပဿနာရှုကိုအထူးဩဝါဒဆုံးမခဲ့တာအဲ့ဒီလိုထူးခြားတဲ့တတိဘုရားရှင်ကိုယေသဗ္ဗိဇ္ဇာရွှေဉာဏ်တော်ကြီးနဲ့ခြုံငုံသုံးတက်ပြီးတော့မှတတဝါအလုံးအတွက်အသင့်တော်ဆုံးပဲအကောင်းမွန်ဆုံးပဲဆိုပြီးဘုရားရှင်ဟောဝါဒဆုံးမပြီးပြီ။အဲဒီလိုပဲမိမိရဲ့ဒီကာယဓာလီဘာပေါင်းစုထားတဲ့ကာယကိုကြီးမှာအဲဒီလိုရှင်းမှတ်တဲ့အခါကျတော့နည်းနည်းလေးအခုတည်းကဝေဒနာလေးကြီးကိုယ်ရာပေါ်လာဒီများပေါ်လာကွာမကြည့်ပါနဲ့။အဘိဝတိမူလေးမှာကာယတတိထားပြီးဘောကိုသမ္မာနေပြောင်းတဲ့တတိကိုဝေဒနာဝေဒနာနဲ့ရှိနေတာဘုရားကသူကသူ့တဘောသူဖောက်ပြန်နေတာဖောက်ပြန်ပါလေဘုရားဒီနေရာလေးမှာလည်းဆိုက်ဆိုက်ဆူဆူရှင်းမှတ်နေတာအကယ်၍အမတန်မှပြင်းထန်လာလို့ရှိရင်ဒါဘိဝဆက်ထားတဲ့ဒီကာယတတိစိတ်ကလေးကသူ့အလိုကိုရှုသွားပြီးတော့ဖောက်ပြန်တဲ့ဓာတ်ရုပ်ရဲ့ကျန်တမ်းမှုပြင်းထန်မှုတွားပြီးဘိနာထိုင်ကြည့်နေတယ်စိတ်ကလေးညွတ်ကြသွားတယ်အဲဒီလိုစိတ်ကလေးကသူ့တဘောနဲ့တူညွတ်ကြွှေ့သွားမှလာတယ်ဝိရိယလေးစားလိုက်ပြီးတော့အဲဒီဓာတ်ရုပ်ရဲ့ပြောင်းတဲ့တတိပြောင်းတဲ့တဘောလေးကိုဝေဒနာဝေဒနာဖြစ်ပြီးဆက်ချာရှိပါတယ်အဲကိုကဒီဓာတ်ရုပ်သူတို့ဘောဒုညာလေးကလာမပြောင်းမနဲ့ငါသွားရှုလက်ရုံနဲ့ဆိုပြီးသွားမရှုပါနဲ့အဲ့ဒါအတ္တလေးပါသူတို့ဘောသူကအနတ္တပါသူကသူပြောင်းရှုပြီးတော့လာဆက်သွားရင်ဘောဝရိယဆိုင်ရှုလို့ရှိမှာဖြစ်တာအဲ့ဒီလိုရှုမှရင်ကဝေဒနာကြီးပြင်းထန်တော့ပြင်းထန်တဲ့ဝေဒနာအပေါ်မှာမကြံ့ဘူးဆိုတဲ့စိတ်လေးဝင်လာကန့်ညိလာအဲ့စိတ်လေးကိုပြန်ရှုပါဝေဒနာတို့ရှုလက်တယ်မှတ်လက်ဒါပေမဲ့ဒီဝေဒနာရဲ့မှတ်သိစေရင်မကြိုက်တာလေးကပ်ပါလာတယ်။အဲဒီကပ်ပါလာတာဒီကိလေသာစိတ်ဥပါဒစိတ်ပဲ။ဒါဒီစိတ်ကလေးကိုပြန်လာမှုတော့ဝေဒနာဝေဒနာလို့ရှုပြီ။အဲဒီကိလေသာစိတ်လေးပြန်ခွာသွားတာနဲ့ဒီရှုမှတ်နေတဲ့စိတ်လေးဟာပြန်ပြီးတန့်စင်သွားတယ်။ဟောကြိုက်တယ်မကြိုက်ဘူးဆိုတဲ့စိတ်ကလေးကိုကပ်ပါလာရင်ယောဂီအမြင့်ကြီးကြီးပြန်ပြီးဆုံးပြေသွားဟောသူတို့ကိုတိပြီးပြန်ရှုလိုက်ရင်ပြန်ပြီးဖြေခွာသွားဟောမကြိုက်တာကြိုက်တာမလားတော့ဘူးကိုယ်ကဝေဒနာလည်းရှုနေစဉ်းစားနေတယ်တွေးနေတယ်ဥပါဒစိတ်အတိတ်နဲ့အနာဂတ်ဥပါဒစိတ်အဲ့ဒီအစိတ်ဟာလည်းကိလေသာပါဘူးတွေးနေတိလိုက်တာနဲ့အဲ့ဒီတွေးမှုစိတ်ကလေးဝေဒနာဝေဒနာဝေဒနာတိတိကျကျရှုမှတ်ပြီးကျမ်းမစိတ်လေးပေါ်လာရင်လည်းဝေဒနာဝေဒနာရှုမှတ်ပြီ။အဲအလားဆိုလို့ရှိရင်ဒီရှုမှတ်နေတဲ့ဝေဒနာတတိတန်စိတ်လေးကတန်တန်လေးပါ။မလည်းမပါဘူး၊သူလည်းမပါဘူး၊ကြိုက်တာလည်းမပါဘူး၊မကြိုက်တာလည်းမပါဘူး။ဟောဟိုဘက်ကတရုပ်ကြီးကသူကသူရှုနေတယ်၊ဝင်လေးထွက်လေး၊ဝင်လေးထွက်လေး၊သူကသူပြောင်းလဲနေတဲ့တပ်ပေါ့။ဒီရုပ်တွေဟာဖောက်ပြန်ကြောင်းနေတယ်ဒါပေါ်ကိုဒီကနာလီယာဝေဒနာဝေဒနာလို့မှတ်ပြီးသိနေတယ်ဝေဒနာကိုခံစားမိ
Adi Piyano, Piyano, Pongji Musa, Pinya Puyi. Adi Pinya Puyi, Martini Gala, Dake Amashi Nidaga, Taliba Pansu Tare, Jok Puga Bodhi, Pau Piyan Piyangle Nida. Di Pau Piyan Piyangle De Uyana Yigo, Martini Nida, Kanlami Tini Nida, Thank you.
心安的心情阿达给听胸慢的人来陪花的人来压力阿达给听陪花的人来陪花的人阿达陪了的人来陪花的人妈祖的麦片胸慢木麦片麻麻屁总来了压力麦片麻麻屁总来压力胸慢的人胸慢的人提拉麦片阿玛丽麦片提拉麦片哦麦片是把人屁总来了အဲ့ဒီမင်္ဂလာပါတရားကိုပြည့်စုံလာမယ်ဆိုလို့ရှိရင်ကာယန္တရီမနန္တရီဆိုရင်ဒိန္ဒရီပုံရိအစဉ်စဉ်ရှင်းတာမျိုးဒီစိတ်တို့ရဲ့အညီကြီးကင်းစင်ရာစင်ကြီးရာဒီကိလေသာလောဘဒေါသမောဟဆိုတဲ့စိတ်အညီကြီးတွေကင်းစင်သွားတယ်တည်ကြည်ခံခံနေစိတ်ကောင်းစိတ်မြတ်စိတ်အကြည်တွေကိုယ်ပိုင်ရလာမှာဖြစ်ပေါ်ဒီအလိစင်ကြီးကြီးပါပြီဒီပါလို့ဆိုလို့ရှိရင်ဒီယုတ်ဒီနာပေါ်မှာဆွဲလန်းနေတဲ့တဏှာဥပါဒဏ်ကိုကြောကြသွားမယ်။အဲ့ဒီတဏှာဥပါဒဏ်ကိုကြောကြသွားရင်ဒီတဏှာကြောင့်လောဘကိလေသာဒေါသကိလေသာမောဟကိလေသာဖြစ်ကြတာ။အဲဒါကြောင့်ဘုရားတော်ကောင်းတဲ့တည်းအဲ့ဒီလိုမြင်ရဲ့ယုံနာပေါ်မှာအဲ့ဒီကာယတတိဝိညာဏဝိညာဏတတိပဋ္ဌာန်ရဲ့ရှုမှတ်ပွားများအားထုတ်ရင်းနဲ့မိမိတို့ဒါနမှုသီလမှုဘာဝနာမှုအဲဒီပေါင်းမှုတွေကိုကြာကြာနာနာမိမိတို့စိတ်ကလေးမှာတတော်ပါလိမ့်မယ်။ယုံနာနှစ်ပါးအင်းချင်းချင်းလာကြပါသည်။ဒီစီနေစီပြင်းရပါသည်ဆိုတဲ့စိတ်ကလေးထားပြီးတော့ဒါပြည့်စုံအောင်ချရအောင်။ယေစီမြေနာနေအလုံးတတဝါတည်းဟေယံကင်းကြပါစေ။သိစေရဲ့ကင်းကြပါစေကိုစေရဲ့ကင်းကြပါစေကိုစိတ်နှပြခံလာကြပြီမိမိတို့ခန္ဓာဝင်ရောဆောင်နိုင်ကြပါစေအယောစေမြနာမေအလုံးသက်သာမင်းတို့ဒေယံကင်းကြပါစေသိစေရဲ့ကင်းကြပါကိုယ်စိတ်နှပြဆင်းသာကြပြီမိမိတို့ခန္ဓာဝန်ကိုရောဆောင်နိုင်ရပါစေ။အမြဲစေမြေနာမေအလုံးသက်သာပါစေ။ဘေးရန်ကင်းရပါစေ။စိတ်ဆင်းရဲကင်းရပါစေ။ကိုယ်စိတ်ရဲ့ကင်းရပါစေ။ကိုယ်စိတ်နှပြမိမိတို့ခန္ဓာဝန်ကိုရောဆောင်နိုင်ကြပါစေ။ဤသို့ပြုရာမြတ်ဘုံများကြောင့်ဆံညာဧကြီးဘေးမဲ့မြည်သည်ဆွေတီထုတ်ချာနာမကောက်ပေရောရာဟာလိုသောတုဘုံဘဝရှင်လေးရာသူသဗ္ဗေစာမင်္ဂလာကိုရေကတာတာပြစီပါယနေ့ယခုပြုပြုသမြာယဘာကကိုမိဘဆရာဆွေသဟာနေကိုမစံကျေကိုဇောင်းနံကအရင်စာရီရှိသမြာလုံးစုံဟောသုံးစပြည့်ဖြစ်ဖြစ်သမြာ